ကိုလာတဲ့ခရမြန်မာနိုင်ငံမှာစစ်တပ်ကအနာသိမ်းတက်လာတဲ့ကိစ္စဟာဘယ်လိုနည်းနဲ့မှ justify မဖြစ်ဘူးလူလူလည်းလက်မခံဘူးဆိုတာကတော့ဒါပြောစရာညင်စရာမလိုတဲ့ကိစ္စထလိုက်တာတော့ဆိုအဓိကကျွန်တော်ဆက်ပြီးတော့မေ့ချင်တာကတော့သူတို့ကတော့သူတို့လူလူလည်းမခံဘဲအနာသိမ်းလာရတယ်ဆိုတာသိပေမဲ့လည်းတိုင်းပြည်ကိုငြိမ်းအောင်ထိန်းနိုင်ဖို့ရွေးကောက်ပွဲကိုတဖန်ပြန်လဲကျင်းပပြီးတော့သူတို့လူကျင်တဲ့ပုံစံနဲ့အနာဆက်လက်တည်မြဲဖို့ကြိုးစားနေတယ်လို့လူတွေကသုံးသပ်ကြပါတယ်ဆိုတော့သူတို့ရဲ့အာထုံမှုကဘယ်လောက်ထိလေးလာကြပြီးတဲ့နောက်မှာဘယ်လောက်ထိခီးရောက်လာပြီလို့ထင်ပါလဲခင်ဗျာ။ပထမအဆုံးပြောချင်တာကတော့အာဏာသိမ်းမှုတစ်ခုဟာနိုင်ငံတကာဥပဒေကြောင်းအရကြည့်ရင်45ရက်တာကာလကြာတဲ့အချိန်မှာတိုင်းပြည်ကိုတကယ်ပဲတည်ငြိမ်အောင်ထိန်းနိုင်တယ်လို့ပြနိုင်ဖို့အာဏာသိမ်းစစ်ကောင်စီများအာဏာသိမ်းအင်အားစုများရဲ့အရေးအတွေ့အကြုံအနေနဲ့ကဘာသတ်မှတ်ပါ။အဲ့တော့အခုကဒီဖေဗရူလာသာလို့ရှိရင်56လကြာတဲ့အချိန်ချိန်တိုင်းပြည်မှာဘာကိုမှသူတို့ပိုင်ထားတဲ့ကုမ္ပဏီတွေတောင်မှစနစ်တကျ run နိုင်တဲ့အင်အားမရှိဘူးတိုင်းပြည်တစ်ခုလုံးမပြောပါနဲ့အဲ့ဒီလိုဖြစ်နေတဲ့ကာလဟာဒီအာနာသိန်းစစ်ကောင်စီဟာခုနဦးကျော်စန္ဒာပြောသွားတယ်လို့ပဲပြည်သူလူထုကလည်းထောက်ခံမှုလုံးဝမရှိဘူးဆောင်းသမားနိုင်ငံရေးအင်အားစုတွေကလွဲလို့စစ်မှန်တဲ့နိုင်ငံရေးအင်အားစုတွေပြည်သူလူထုရဲ့ပုံပေါင်းဆောင်ရွက်မှုလည်းမရှိဘူးအပက်ပက်ကကဏ္ဍပေါင်းစုံမှာလည်းပဲ CDM လှူရှားမှုရဲ့အာဏာပိဆိုင်ရေးဦးပေါင်းဆောင်ရွက်မှုမပြုရေးအရာဘလို့မှတိုင်းပြည်ကိုကျွန်တော်ပုံမှန် run သွားနိုင်တဲ့အရေးသွေးမရှိဘူးလို့တိတိကျကျသုံးသပ်ကြရမှာဖြစ်ပါတယ်ခင်ဗျာဘယ်လိုမှအယူမရှိတဲ့အပြင်ဆုပ်ယုပ်နေပါတယ်ဒီညမှာတခုမိနေတာဗိုလ်ချုပ်မှုကြီးမင်းအောင်နိုင်ကအာဆီယံအစည်းအဝေးသွားတက်ပြီးတော့တိုင်းပြည်မှာတည်ငြိမ်မှုရှိတဲ့အခါမှာအာဆီယံ90ကိုလက်ခံမယ်လို့ပြောခဲ့ပါတယ်ဒီတော့ခုမကြခင်ကသူတို့လက်ခံခဲ့တယ်ဆိုတော့တာစီယန်ကိုဒီလိုပြောပြီးလက်ခံလိုက်တဲ့အတွက်တိုင်းပြည်မှာတည်ငြိမ်မှုရှိနေပါပြီသူတို့ဟာတိုင်းပြည်ကိုပုံမှန်လက်ပတ်အုပ်ချုပ်နိုင်ပါပြီဆိုပြီးတော့အာဆီယံကဘယ်လောက်ထိ convince ဖြစ်သွားမလဲဘယ်လောက်ထိသဘောပေါက်လက်ခံသွားနိုင်မယ်လို့ထင်ပါလဲခင်ဗျာတကယ်ပြောရမယ်ဆိုရင်တော့အာဆီယံကိုအနာသိန်းစစ်အုပ်စုကိုသူတို့ပြောတဲ့ဇာတ်ရည်ကဘာမှကျွန်တော်နိုင်ငံတကာအနေနဲ့convince ဖြစ်တာမဖြစ်တာအထက်ပေါ့နော်ယုံကြည်လက်ခံဖို့လက်မခံဖို့ဆိုတာအထက်သူတို့ကချိန်ဆွဲနေကြတာပဲဖြစ်ပါတယ်အာတကယ်တမ်းအာဆီယံနေနဲ့လည်းပဲပဂရိမြေပြင်ပေါ်ကဖြစ်ပျက်တွေကိုကြည့်မယ်ဆိုခဲ့လို့ရှိရင်ဒါဘယ်နည်းနဲ့မှမြန်မာနိုင်ငံဟာတည်ငြိမ်နေတာမဟုတ်ဘူးဆိုတာသူတို့အသိပဲဖြစ်ပါတယ်အဲ့လိုဖြစ်နေတဲ့ချိန်မျိုးမှာဆက်အာဏာရှင်တွေကနေပြီးတော့အာဆီယံကိုလက်ခံလိုက်တယ်ဆိုတာကနောက်ထပ်အချိန်ဘလောက်သူတို့ဝယ်လို့ရမလဲဆိုရဲကြိုးပမ်းမှုပဲဖြစ်တယ်သူကျွန်တော်သုံးသပ်ပါတယ်ဟုတ်ကဲ့ဒါကတော့စစ်တပ်ဘက်ကပေါ့ပြည်သူလူထုဘက်ကအာဏာသိမ်းပြီးတဲ့နောက်ပြည်သူတွေရဲ့စံကျင်ဥပဒေမှုဖြစ်လာပြီးတဲ့နောက်မှာ CRPH ဆိုတာဖွဲ့စည်းလာတယ်အဲ့နောက်မှာအခုတဆင့်တက်ပြီးတော့ NUG မျိုးသားညီညွတ်ရေးအစိုးရကိုသူတို့ဖွဲ့စည်းလာကြပါတယ်ဆိုတော့ဒီအင်အားစုတွေဘက်ကတော့ဘယ်လောက်ထိရှေ့ကိုရွေးနေတယ်လဲအဲ့ဒါကိုမမေ့ခင်မိကတို့ကလေးကြိုပြီးမေ့ချင်တာတချို့ကသုံးသပ်ကြတယ်ဒီအဖွဲ့တွေဟာပြည်သူဥဆောင်နေရတဲ့ပြည်သူနောက်ကိုလိုက်နေတာဖြစ်တယ်လို့သုံးသပ်သူတို့ရှိပါတယ်။အဲ့ဒါပဲလို့မြင်ပါလဲ။တကယ်လက်တွေ့ဖြစ်ရကိုကြည့်မယ်ဆိုရင်တော့ဒါလူထုဥဆောင်တဲ့တိုက်ပွဲဖြစ်ပါတယ်။သူတစ်ဖြစ်တော့လူထုထဲမှာမျိုးဆက်တစ်တည်းဖြစ်တဲ့ Gen Z တွေရဲ့ဥဆောင်မှုနောက်မှာ CDM တွေရဲ့ဥဆောင်မှုနောက်မှာဒီပြည်သူလွတ်တော်ကိုယ်စားလှယ်တွေကပါလာကြပြီးတော့ CRPH ဖွဲ့တယ်။နောက်ပြည်သူလူထုရဲ့တိုက်တွန်းတောင်းဆိုမှုကြောင့်ပဲ NUG ဆိုတာဖွဲ့ကြတယ်အဲ့တော့ PDF ဆိုတာဖွဲ့ကြတာဖြစ်ပါတယ်တမိုင်းမှာမကြုံဘူးတဲ့အမျိုးသားသွေးစီညီညီကျွန်တော်တို့တိုင်းရင်းသားညီကိုတွေအားလုံးကလည်းဒီတစ်ချိန်မှာတော့ဖြင့်စစ်တပ်အာဏာသိမ်းတာဟာအင်မတန်မှမှားယွင်းတဲ့အင်အားအနည်းဆုံးစစ်အာဏာရှင်ဖြစ်တယ်တက်ကြွတဲ့ပြည်သူလူထုရဲ့ဆန့်ကျင်မှုအင်အားကလည်း CDM Gen Z အစပြည်သူ့လွတ်တော်ကိုယ်စားလှယ်တွေအဆုံးအကုန်လုံးပါကြတယ်ဒါကြောင့်မို့လို့ဒီချိန်မှာတော့ဖြင့်ပူပေါင်းဆောင်ရွက်မှုကအင်မတန်မှအားကောင်းတဲ့အတွက်မြို့သားသွေးစည်းညီညွတ်ရေးအမြင်ဘက်ကချင့်ကပ်မယ်ပြည်သူလူထုရဲ့တက်ကြွမှုနဲ့ချင့်ကပ်မယ်မျိုးဆက်တစ်တည်းရဲ့ထက်သန်နဲ့တိုင်းပြည်အတွက်သူတို့အနာဂတ်အတွက်စွန့်လွန်ရတဲ့တပ်တည်တွေနဲ့ချင့်ကပ်မယ်ဆိုရင်တော့စုဖွဲ့မှုအရာကိုဖြစ်ပေါ်နေတဲ့အနေအထားအရာကိုစစ်အာဏာရှင်ဆန့်ကျင်ရင်အားစုဘက်ကတော့တစုံတရာအတိုင်းအတာအထိအရွေးရှိတယ်လို့ပြောလို့ရမှာသို့တော်လည်းပဲတကယ်လက်တွေ့ရပြောခဲ့လို့ရှိရင်တော့ဒီကနေ့အဓိကကြတာကတော့အဲ့ဒီအစိုးရများ CRPH နိုင်ငံရေးခေါင်းဆောင်များရဲ့စွန့်ရီတက်တီဘလောက်ရှိတယ်လဲဆိုတဲ့အပေါ်မှာမူတည်တယ်လို့ပြောချင်ပါတယ်ခင်ဗျာကျွန်တော်ဒီမှာနှစ်ခုမိတ်ချင်ပါတယ်
သူတို့ရဲ့ခေါင်းဆောင်စွန့်ဤသတိဆိုတာကိုတော့ကျွန်တော်မှမေးရမေးဖို့ပြမပြောပြစေပြည်သူလူထုဟာအနာသိမှုကိုလုံးဝဆန့်ကျင်တယ်သူတို့အားစပြီးတော့လုပ်ကြဆိုတာမှန်ပါတယ်ဒါပေမဲ့အခုခါမှာ၃လ၅လဖြစ်လာတဲ့အခါပြည်သူရဲ့ဒုက္ခကလည်းအင်မတန်ကြီးမားပါတယ်ဒီတော်လှန်ရေးအင်အားစုပူပြီးတက်ကြွတဲ့သူရဲ့ဥဆောင်မှုနောက်ကိုပြည်သူတွေဟာတချို့ဒရွတ်တိုက်လိုက်ပါလာရတဲ့သဘောတွေ့ရပါတယ်အခုပညာရေးကျန်းမာရေးစီးပွားရေးချွတ်ချုံကြလာတယ်ဖြစ်တော့ပြည်သူတွေရဲ့ခံနိုင်ရည်ကိုဘယ်လောက်တာရှည်ခံမလဲဆိုတာလည်းစဉ်းစားကြရဖြစ်မယ်ထင်ပါတယ်ဒီကိစ္စမှန်ပါတယ်လက်တွေ့အရတော့တော်လိုင်းတရဆိုတာလွယ်လွယ်ကူကူနဲ့မရနိုင်ပါဘူးပြည်သူလူထုကဘုကြောင့်အောင်ဆန်းပြောကြလို့ပြောမယ်ဆိုရင်ငတ်ချင်ငတ်မယ်ပြတ်ချင်ပြတ်မယ်သိချင်သိမယ်ရချင်မှလည်းရမယ်အဲ့ဒါအကျွန်တော်အားလုံးရဲ့ဘယ်လောက်စူးစီးတယ်လဲဘယ်လောက်ကြည်တခင်စိတ်သက်ကြီးမျက်မှားတယ်လဲဘယ်လောက်ကြည်စွန့်လွတ်အနစ်နာခံနိုင်စွာရှိတယ်လဲဆိုတဲ့ပုံမှာပဲငူတီတယ်လို့ပြောချင်ပါတယ်ခင်ဗျနောက်ကျွန်တော်ခုနပြောတဲ့မိကုံကတော့ခေါင်းဆောင်မှုအပိုင်းဥပိုလ်လက်တင်တို့ကိုယ်တိုင်တစ်ချိန်လုံး88နောက်ပိုင်းမှာသူရဖွဲ့ပြီးတော့ဆက်အနာရှင်စနစ်ကိုတိုက်ခိုက်ဖို့ထုတ်ချဖို့ကြိုးပမ်းခဲ့တဲ့ပုံစံတွေဖြစ်ပါတယ်အဲ့ဒီလှုပ်ရှားမှုကိုပြန်ကြည့်မယ်ဆိုရင်ဒါနောက်ကြောင်းပြန်ပြီးလှည့်ပြီးပြန်ကြည့်လိုက်မယ်ဆိုရင်ငါတို့ဟာဒါကိုလှုပ်ခိုင်းရင်တော့ကောင်းသားပဲနောက်တော့ပြင်နိုင်ငံရေးခေါင်းဆောင်တွေနိုင်ငံခေါင်းဆောင်တွေလည်းအများအန်ဒီလူမိကုံကိုအမိခံပါတယ်ဆိုတော့ဥပိုလ်လာတဲ့နေ့ကိုလည်းကျွန်တော်မေးချင်ပါတယ်အဲ့လိုပြန်ကြည့်ရင်ဘာလေးလုတ်ခိုင်းရင်ပူကောင်းလိမ့်မယ်ဆိုရဲအတွေ့အမျိုးရှိပါသလားအဲ့ဒီအတွေ့အမျိုးနဲ့အခုလုပ်နေရဲ့ CRPH NUG တို့ကိုဘယ်လိုများအကြံပေးချင်ပါလဲခင်ဗျာပြောရမယ်ဆိုရင်တော့ကျွန်တော်တို့လုတ်ခဲ့တဲ့မြတ်ကိုကျွန်တော်တို့ဘယ်တော့မှအနောင်တမရကြပါဘူးခင်ဗျာကျွန်တော်တို့အတိုင်းပြည်အတွက်အဲ့ဒီအခင်အကျင်အဲ့ဒီအခြေအနေမှာဒီနေ့ခေတ်လို့တက်ကြွထက်သန်တဲ့လူတို့လှုပ်ရှားမှုမရှိပါဘူးအဲ့တော့ပြီးတော့ကျွန်တော်တို့နောက်တစ်ချက်ပြောချင်တာကတော့အဲ့ဒီချိန်ကကျွန်တော်တို့ဥတီကြိုးပမ်းမှုဟာစစ်တပ်ကိုဖြုတ်ချရေးမဟုတ်ပါဘူးကျွန်တော်တို့တိုင်းပြည်မှာမျိုးသားပြန်လဲတစ်မြတ်ရေးအရာစစ်မှန်နဲ့သုံးပွင့်ဆိုင်တွေ့ဆုံဆွေးနွေးပွဲကိုကြိုးပမ်းခဲ့တာဖြစ်ပါတယ်စစ်တပ်ရဲ့စစ်မှန်နဲ့တိုင်းသားကိုယ်စားလှယ်တွေရဲ့ဒေါက်ဆန်းစုကြည်ဦးဆောင်တဲ့ဒီမိုကရေစီအားစုတွေကကိုယ်စားလှယ်ခေါင်းဆောင်တွေရဲ့သုံးပွင့်ဆိုင်တွေ့ဆုံဆွေးနွေးခြင်းအပြင်မှန်ကန်တဲ့မျိုးသားသွေးစည်းညီညွတ်ရေးအဖြစ်ကိုရနိုင်တယ်လို့ယုံကြည်ပြီးတော့ကမ္ဘာကုလသမဂ္ဂထွေထွေညီလာခံအထိကျွန်တော်ဥတီကြိုးပမ်းခဲ့ကြတာပြောချင်တာကတော့ဒီနေ့တိုက်ပွဲရဲ့ဥတီချက်နဲ့ကျွန်တော်တို့ဆောင်ရွက်ခဲ့တဲ့ NCGUB ရဲ့ဥတီချက်နှစ်ရဟာလုံးဝကွာခြားပါတယ်ဒီကနေ့ကတော့တစ်ဖက်ကိုတစ်ဖက်အကြမ်းဖက်အုပ်စုတွေနဲ့သတ်မှတ်ထားတော့ကကျွန်တော်တို့တော်လှန်ရေးတရက်အနေနဲ့ဆင်နွှဲမှာအောင်ပွဲကိုမြင်နိုင်မဲ့အနေထားလို့ပြောချင်ပါတယ်ခင်ဗျတော့ဥပရောအဲဒီကသုံးဝင်းဆိုင်တွေ့ဆုံဆွေးနွေးပြီးတော့အစ်မှန်တဲ့အမျိုးသားပြန်လဲတင့်မြဲရေးအတွက်ကြိုးပမ်းခဲ့ကြတယ်ဆိုတဲ့ကိစ္စဟာမအောင်မြင်ခဲ့ဘူးလို့ပြောမှာဖြစ်ပါတယ်ဒီနေ့ပြန်ကြည့်ရင်အဲဒီကအောင်မြင်ခဲ့ရင်ဒီပွဲလဲပေါ်လာစရာမရှိဘူးပေါ့ခင်ဗျာအဲ့တော့အဲ့လိုကိစ္စမအောင်မြင်ခဲ့ရတဲ့အကြောင်းကိုလည်းပြန်ပြီးတော့မသုံးသပ်သင့်ဘူးလားခင်ဗျာသုံးသပ်ပါတယ်ခင်ဗျာခုနကကျွန်တော်ပြောတဲ့အထက်မှာတစ်ချက်ပါပါတယ်ဒါကတော့ဒီဒီမိုကရေစီလှုပ်ရှားမှုနဲ့ပြုပြင်ပြောင်းလဲရေးကြိုးပမ်းတဲ့လှုပ်ရှားမှုတိုင်းမှာအင်မတန်မှအစွမ်းအပြည့်တဲ့လူလူထောက်ခံလှုပ်ရှားမှုလိုအပ်ပါတယ်။အဲ့ဒီအချိန်ကာလပြန်ကြည့်မယ်ဆိုရင်1990ပြည့်နှစ်မှာစစ်အာဏာရှင်တွေကပို့ပြီးတော့တာစီရတဲ့အနေထားရှိတယ်။နိုင်ငံရေးအင်အားစုတွေကလည်းပဲအင်တာအားနေတယ်။ရွေးကောက်ပွဲကိုလည်းပါတီတစ်ခုတည်းကအပြတ်သက်နိုင်ထားတယ်၊ကျန်တဲ့ပါတီတွေကရှုံးကြတယ်။နောက်တိုင်းရင်းသားအင်အားစုတွေနေနဲ့လည်းဒီနေ့လို Federal Democracy နဲ့ပတ်သက်လို့ထက်ထက်တန်တန်ပူးပေါင်းဆောင်ရွက်ဖို့အနေထားကိုမရှိခဲ့ကြဘူးလို့ကျွန်တော်တို့သုံးသပ်အမှဖြစ်ကြပါတယ်အဲ့တော့ဒီလူလူတို့ထောက်ခံမှုမရှိသလိုနိုင်ငံတကာမှာလည်းခုလိုနည်းပညာအရကိုဒီခေတ်တည်ပြောင်းလာတာနဲ့မြန်နိုင်ငံတကာရဲ့သိရှိမှုပေါ့နော် awareness ကလည်းအင်တန်ကွာခဲ့ပါတယ်အဲ့လိုအခြေအနေတွေရကျွန်တော်တို့ဟာဖြစ်တဲ့လမ်းကြောင်းကိုရွေးချယ်ဆောင်ရွက်တဲ့အခါမှာအဓိကအပြစ်ပုံချတာမျိုးမဟုတ်ဘဲနဲ့ပဂရိအဖြစ်မှန်ကိုပြောရမယ်ဆိုရင်တော့စစ်အာဏာရှင်တွေရဲ့ပြည်သူလူထုနဲ့တစန်းတစားတဲ့နေခြင်းနဲ့ပူပေါင်းဆောင်ရွက်ခြင်းနဲ့တိုင်းပြည်ချစ်စိတ်မျိုးချစ်စိတ်တက်ကင်းမဲ့မှုကြောင့်ကြရှုံးနေတယ်လို့ပဲပြောရမှာခင်ဗျ။အဲတော့တိုင်းရင်းသားအရင်နဲ့ပတ်သက်ပြီးတော့မိစရာတစ်ခုကြံပါသေးတယ်။အဲ့ဒါကတော့အခု CRPH တို့ NUG တို့ကတော့စစ်မှန်တဲ့ Federal ပြည်ထောင်စုဖွဲ့စည်းရေးတိုင်းရင်းသားတွေကိုပုံမပြီးတော့လိုက်လျောလာတဲ့သဘောမျိုးတွေ့ရပါတယ်။ NLD အစိုးရနဲ့နှိုင်းယှဉ်မယ်ဆိုရင် NLD အစိုးရလက်ထက်က NLD ခေါင်းဆောင်တချို့တိုင်းရင်းသားကိုယ်စားလှယ်နဲ့သွားတွေ့တဲ့နေရာမှာကျွန်တော်ကတိုင်းသားပါတီလိုမသတ်မှတ်ဘူးဒေသခံပါတီလိုပဲသတ်မှတ်တယ်ဘာကြောင့်လဲဆိုတော့ကျွန်တော် NLD မှာရှိတဲ့တိုင်းသားတွေကအများကြီးဖြစ်နေဘာညာပြောတာဥပိုလ်လည်းပဲကြားမိနေမှာထင်ပါတယ်ဆိုတော့အခုဖွဲ့စည်းတွေကတိုင်းသားတွေဘာမှသဘောထား NLD ရဲ့သဘောထားနဲ့အတော်လေးကွာဟလာတယ်ပို့ပြီးတော့ရှေ့ရောက်လာတယ်လို့သုံးသပ်ကြပါတယ်ဆို
ဆိုတော့ NLD ရဲ့ဥဆောင်မှုအခန်းကဏ္ဍကဟောဖြစ်ကိုဘယ်လိုရှိရနိုင်လို့ထင်ပါလဲမိမိန်သွားနိုင်ပါသလားစီရန်ကတက်ပြီးခေါင်းဆောင်ဖြစ်လာအောင်မယ်လို့ထင်ပါလားဒါကတော့နှစ်ဖက်မှာမူတည်ပါတယ်ခင်ဗျတစ်ဖက်ကတော့ကျွန်တော်ပြည်သူလူထုရဲ့အမျိုးသားနိုင်ငံရေးအသိစိတ်ကခွန်ဖြိုးတိုးတက်မှုပါအမှန်ကအမှန်တိုင်းမြင်ရတဲ့တက်တီပြီးတော့ constructive criticism လို့ခေါ်တဲ့ကျွန်တော်အပြုတ်သဘောဆောင်ပြီးတော့မှန်မှန်ကန်ကန်ဝေဖန်သုံးသပ်ရှင်းကျင်တတ်တဲ့အသည့်တရားတွေလူထုမှာဘလောက်ထိရှိတယ်လဲကိုကတော့ဦးကျော်စံတန်ပြောသလိုပါပဲကျွန်တော်အင်မတန်မှအားကောင်းတဲ့နိုင်ငံအသိမြင်ဖွံ့ဖြိုးတိုးတက်မှုတွေတိုင်းသားညီကိုတွေပေါ်မှာမှားခဲ့တဲ့အမြင်တွေမှားခဲ့တဲ့အသိတွေကိုပြန်တောင်းပန်နေတာတွေကျွန်တော်ဒီနေ့လက်တွေ့ကြကြပူးပေါင်းဆောင်ရွက်မှုတွေဟာအင်မတန်အားကောင်းတဲ့တိုးတက်ဖြစ်ပေါ်မှုတွေကိုကျွန်တော်သုံးသပ်ကြမှာဖြစ်ပါတယ် NLD အနေနဲ့ကတော့ဖြတ်တန်းခဲ့တဲ့အမားတွေကိုမှန်မှန်ကန်ကန်သုံးသပ်ပြီးတော့မျိုးသားဒီမိုကရေစီဖွဲ့ချုပ်ခေါင်းဆောင်များဟာပါတီဒီဝါရကျင့်သုံးမှုနဲ့ငါတို့ပါတီနိုင်ရင်ငါတို့ကြိုက်တာလုပ်မယ်ဆိုတဲ့စိတ်ဓာတ်မျိုးတွေဆွန့်လွတ်ဖို့လိုပါတယ်။တိုင်းရင်းသားတွေရဲ့ဒီနေ့တောင်းဆိုတဲ့စစ်မှန်တဲ့ Federalism ဆိုတာကိုကိုကိုတိုင်ကယုံယုံကြည်ကြည်လက်ခံပြီးတော့အဲ့ဒါအောင်မြင်မှုဆိုရင်လိုအပ်တဲ့ပြင်ဆင်ပြောင်းလဲမှုအသစ်တွေကိုလှုပ်သွားဖို့လိုအပ်တယ်။အဲ့ဒီလိုမဟုတ်ဖဲနဲ့ပါတီကြီးဝါရကိုလည်းမဆွန့်လွတ်ဘူး။လူမျိုးကြီးဝါရကိုလည်းပဲမဆွန့်လွတ်ချင်ဘူး။ပြီးတော့ပြတ်သားတဲ့နိုင်ငံရေးဥဆောင်မှုနဲ့မြို့သားရေးဥဆောင်မှုကိုလည်းမပေးနိုင်ဘူးဆိုရင်တော့ဒီကနေ့လူတို့ကတော့လက်ခံမှာမဟုတ်ဘူးလို့ပဲပြောချင်ပါတယ်ခင်ဗျ။